အခုလှည့်ကြတာကတော့ဂျပန်ချင်းမလေးပေါ့နော်စုံသင်ပါဖြစ်ပါရှင်လက်ခုတီဗီကြိုပေးပါအောင်ရှင်ကဘာကြီးတဲ့ဆက်မဲမထင်ဘူးကွယ်ခဏပဲချိန်ရတဲ့အချိန်နာချိန်များကိုသဆုံးတိုင်းဆွဲလမ်းမဲ့